ငိမ့်စားလေယာစိုက်ပျိုးရေးနဲ့ဆယ်မြောင်းဝင်ကြီးဗိုလ်ချုပ်မြင့်နိုင်ကိုစစ်ကောင်စီကဖမ်းဆီးထားကြောင်းကြက်ခိုင်ရေးပါတီဘက်ကအတည်ပြုပြလိုက်ပါပြီဗိုလ်ချုပ်မြင့်နိုင်ကိုဘာကြောင့်ဖမ်းပါသလဲပထမဆုံးသိရတဲ့အကြောင်းပြချက်ကတော့အဂတိအမှုပါစစ်အုပ်စုဝင်တွေကိုအေးအေးယူတဲ့အခါမှာအဂတိမှုခေါင်းစဉ်တက်တာဟာအစင်လာတစ်ခုလိုတောင်မှဖြစ်နေပါပြီစစ်ဗိုလ်ချုပ်တွေဟာအဖမ်းမခံရသေးသမျှမှာသူတော်ခေါင်းကြီးတွေလိုဖြစ်နေပြီးတော့အဖမ်းခံလိုက်ရပြီဆိုတာနဲ့ချက်ချင်းတခိုးဖြစ်သွားတဲ့တာဟာအစင်လာတစ်ခုလိုတောင်မှပြောလို့ရနေပါပြီတက်တဲ့အထောက်ထားတွေနဲ့ပြောနိုင်တဲ့အရေးအတွက်ဟာအယောက်90ထက်မနည်းပါဘူးအခုဗိုလ်ချုပ်မြင့်နိုင်ကိုအဂတိမှုခေါင်းစဉ်တက်တာကလေယာမြေသိမ်းဆည်းမှုလို့သတင်းထွက်ပေါ်ပါတယ်လေယာမြေသိမ်းဆည်းမှုကိုဘယ်လိုလုပ်တယ်လဲဆိုတော့လေမြေကိုလနာကင်းလွတ်ခွင့်လျှောက်ထားပြီးတော့ရယူတာပါလနာကင်းလွတ်ခွင့်ဆိုတာကလေမြေကိုတခြားနည်းလမ်းနဲ့အသုံးပြုခွင့်လျှောက်ထားတာဖြစ်ပါတယ်ဒါဟာအဂတိမှုလားလို့မေးလို့ရှိရင်ဟုတ်ပါတယ်လေမြေတေကဟာလနာကင်းလွတ်ခွင့်လျှောက်ပြီးသွားလို့ရှိရင်တန်မိုးအစတစ်ထောင်လောက်တက်သွားပါတယ်အဲ့ဒါလို့လုတ်ခွင့်ရတဲ့သူကလည်းအထူးခွင့်ရရသူတချို့ပဲရှိပါတယ်အဲ့ဒါကြောင့်အဂတိမှုဖြစ်ပါတယ်ဒါပေမဲ့အဲ့ဒါလို့အဂတိမှုမျိုးကိုလုတ်တဲ့လူအရေးအတွက်ဟာအနည်းဆုံးတောင်းကနန်းချီပြီးတော့ရှိပါတယ်အဲ့ဒီထက်တောင်မှပိုပါလိမ့်မယ်ဒါနဲ့လှုပ်ရှားနေတဲ့သူတွေလည်းရှိပါတယ်ကြက်ခိုင်ရေးပါတီဝင်တွေနဲ့အုပ်ချုပ်ရေးပိုင်းကလူတွေအများအများလှုပ်ယုံတာမက NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပါတီဝင်လွှတ်တော်အမတ်တချို့တောင်မှလှုပ်ခဲ့ကြတယ်ဆိုတာကိုတက်တဲ့အထောက်ထားနဲ့တကွပြနိုင်ပါတယ်ဗိုလ်ချုပ်မြင့်နိုင်ဟာနေပြည်တော်တရက်စုံမှာလယ်သမားတွေရဲ့မြေကိုအာရမသိမ်းဆည်းခဲ့တဲ့သူတွေကတယောက်အပါဝင်ဖြစ်ပါတယ်ဒီအကြောင်းကိုကျွန်တော်သတင်းထုတ်ပြန်ခဲ့ပူးပါတယ်သက်ဆိုင်သူလယ်သမားတွေကိုယ်တိုင်ရဲ့ပြောပြချက်တွေနဲ့တကွထုတ်ပြန်ခဲ့တာပါအဲ့ဒီမြေသိမ်းမှုကပို့ပြီးတော့ဆိုးပါတယ်အခုအဲ့ဒါလို့ပို့ဆိုးတဲ့အမှုနဲ့မဖွင့်မဲနဲ့အမှုမဆွဲဘဲနဲ့အခွင့်တူးခံအများအပြားလုပ်နေကြအမှုတစ်ခုနဲ့ဆွဲတာဟာကိုယ့်ပေါင်ကိုလှန်ထောင်းတာမို့လို့ခတ်ဖို့ထောင်းတာမျိုးဖြစ်နိုင်ပါတယ်ဒါအပြင်မှာတခြားအကြောင်းတစ်ခုကတော့နေပြည်တော်တရက်စုံမြေသိမ်းမှုမှာဗိုလ်ချုပ်မင်းအောင်လှိုင်ဦးသိန်းစိန်ဗိုလ်အောင်သောင်းဗိုလ်တန်းရွှေတမီတန်တာရွှေကြက်ခိုင်ရေးပါတီခေါင်းဆောင်ဟောင်းဦးထေးဦးရှင်းနေကျော်ဟောင်းဦးအေးမောင်စတဲ့သူတွေပါဝင်နေတဲ့အတွက်လဲပြန်မဖော်ထုတ်ရဲတာဖြစ်ပါလိမ့်မယ်တိုးပြောရရင်တော့အဂတိလိုက်စားလို့သာဗိုလ်ချုပ်တွေကိုဖမ်းရမယ်ဆိုလို့ရှိရင်တယောက်မှမလွတ်နိုင်တော့ဘူးဆိုတာကိုပြည်သူတွေလည်းသိတယ်လို့ဗိုလ်ချုပ်တွေလည်းသိပါတယ်အဲ့ဒါကြောင့်အဲ့ဒီအကြောင်းပြချက်ဟာစင်ကြေတစ်ခုသာဖြစ်နိုင်ပါတယ်နောက်ထပ်အကြောင်းပြချက်တစ်ခုကတော့ကြားဖြတ်အမှုပါစစ်ဗိုလ်ချုပ်တွေဟာသူတို့ဗိုလ်ချုပ်တွေမကောင်းတာလုပ်ရင်တိုးတိတ်ကြိတ်ပြီးတော့ထောင်းလို့ရှိပါတယ်ဘယ်တော့မှလူသိရှင်ကြားဖြစ်အောင်မလုပ်ပါဘူးကြားဖြတ်ကိစ္စလုပ်တာကိုဗိုလ်ချုပ်ချင်းသိရုံတက်နဲ့တော့မဖမ်းပါဘူးဒါပေမဲ့တရုတ်ကသိလို့လာအကြောင်းကြားတာဆိုရင်တော့ဖမ်းရမှာပါမဖမ်းမဲမနေရဲပါဘူးအဲ့ဒီတော့ကြားဖြတ်အကြောင်းပြချက်ဟာဖြစ်ကောင်းဖြစ်နိုင်တယ်လို့ပြောလို့ရပါတယ်ဒါအပြင်မှာဥမြင့်လိုင်ဟာကိုးကန့်နယ်ဘက်မှာတာဝန်ကျခဲ့ဘူးပြီးတော့ဖယ်ဆောက်ချိန်နဲ့လဲနီးစပ်တဲ့သူဖြစ်တဲ့အတွက်ကြောင့်ဖြစ်နိုင်ခြေအများကြီးရှိပါတယ်တတိယအကြောင်းပြချက်ကတော့ဗိုလ်ချုပ်မင်းအောင်လှိုင်ကိုဖြုတ်ချအာဏာသိမ်းဖို့ကြိုးစားလို့ဖမ်းတယ်ဆိုတဲ့အချက်ပါ